ပညာသမားတွေမဟုတ်ပါဘူးဒီမြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းအသီးသီးတွေလည်းရက်တဲ့လုပ်ငန်းတွေလည်းရက်ရတာဟုတ်ရက်ကြတဲ့အချိန်ကျတော့ကျွန်တော်တို့ဘယ်လိုလုပ်မလဲကိုတာဝန်ကိုတော့ယူကြတာတွေပဲပေါ့ကွန်ပျူတာစုအရေးကိုအရေးပေါ့တို့တာဝန်အရေးတစ်ပါးပေါ့ဒါလဲဟမ်ကျမရောကျမရောကျမရရတော့လူရတော့ကောင်းနေပြအဲမကောင်းရင်ခြေတော့ပဲဟိုအရင်ဖြစ်နေတယ်ခြေတော့ဟုတ်လားဒါအရန်တော့တော့ဒီကောင်လေဖြတ်သွားတယ်ထင်တာကျွန်တော်အမေတို့အိမ်မှာလမ်းထားလျှောက်လိုက်တာဒီဘက်တရှမ်းလေထဲမှာမရှိသလိုဖုံးအိမ်မှာတွေကဘာမှမသိတော့ရန်ကုန်သေးုံရောက်သွားတာလည်းကျွန်တော်မသိဘူးဖြစ်တာပြီးတော့မှဒီဟိုဝါတွေပါသူတို့ပါလဲတကူလုံးတွင်းနေဟိုဖုံးဘာမှမဟုတ်ဘူးအဲ့တဲ့ဟိုတွင်းကြည့်ဒီစစ်စာရတော့မှပြေကျော်ပိတ်လေကျော်ပိတ်အခုလည်းဒီမှာလေကတော့လူကောင်းနေပါခြေတော့ဒီနေရာဒီနေရာလေးပေါ့ကတော့ဒီမှာလေပြီးတော့အဲ့တိုးရော်တွေကအခုရပိုင်းလေးကိုလည်းပြန်ညိုလိုက်တာဘာလို့တိုက်ကျဲကျွန်တော်ကယ်ဒီဆိုတဲ့နေရာအမှန်တိုင်းရောတော့အထင်ကြီးသွားမှာဆိုလို့ကယ်ဒီဆိုရတာကယ်ဒီဆိုတော့တိုက်ကျဲဆိုတော့ဒါကိုကလည်းညာဘက်ဖြစ်နေ break အမြဲလုံရတော့ဟုတ်ပါလိမ့်ဖြစ်အခုပြန်ဒီတော့အတက်စင်းနဲ့တော့မျိုးသီးရလဲကျမ်းမာရေးမကောင်းတော့အခုချိန်မှာတော့ကိုပဲအိမ်တော်ဦးသည်ကိုပဲအိမ်တော်ရှင်အိမ်ရှင်မပေါ့ဟုတ်ကျွန်တော်အနေနဲ့ကလည်းဘာသာကိုဖြစ်ကြောက်ဒါလုံးဖြစ်တယ်လို့မဟုတ်ဘူးဗျကျွန်တော်တတိုင်းဟိုပါပေါ့နော်ပွဲကာလာတွေကလည်းကျွန်တော်နည်းနည်းရှင်းရတယ်ပြီးတော့ကားရိုက်တွေကလည်းအရင်လိုမရှိတော့ကျမ်းမာရေးကလည်းမကောင်းတော့နော်ဒါမှမဟုတ်အိမ်ထဲမှာနေလဲဒါကြီးကိုစိတ်ဆက်ရောက်ပြီးတော့ကိုပဲဟိုတောက်ခတ်ရအောင်ပါလေစိတ်ကြပါကဲဒီလိုလိုမလင်မင်းနဲ့တိုင်ပြီးတော့အဲ့ဒါကယ်ဒီဆွဲမယ်ပြောပြကိုပေးကြောက်မဟုတ်ပါဘူးညာပိုင်းကြရတော့အရန်ကြိုက်တယ်ဒါမှန်တော့သကားပေါ့ဒါလိန်ပြတဲ့အကြောင်းမရှိဘူးကိုဖြစ်တာကိုပဲတည်တာဟုတ်ကြိုက်လာပြီဆိုရှိရလုံးမအိမ်မရဘူးကြာအဲ့မျိုးမျိုးရတော့ကျွန်တော်အကြိုက်သေးပြောက်သေးသေးပါတယ်ဒါကြီးလဲဝဲတော့ရတော့အဲ့ဒါတော့ဗျအဖက်ဘက်ကစဉ်းစားကြည့်တယ်ကျွန်တော်တို့အခုဆို40ကျော်ပြီ40ကျော်တော့သူများစီမှာအလုံးမဘွားနဲ့သွားလုပ်လို့ရှိရလေကျွန်တော်နိုင်နေဝင်မထမ်းနိုင်ရယ်သူများပတ်စံမယူခြင်းပြီးတော့လည်းကျွန်တော်ကားမမောင်းတဲ့ကိုကျွန်တော်ဒီဟွာပဲပြီးစိုက်ကားကြတော့လည်းကျွန်တော်အသက်ရွယ်နဲ့နင်းနိုင်တော့ကျန်းမာရေးကြောင့်မှမနင်းနိုင်အဲ့စိုက်ကယ်လေးကိုဆွဲမယ်ဆိုစဉ်းစားပြီးတော့ကျွန်တော်ဟိုစားတီးဆက်ဆက်နဲ့လုပ်ကြည့်တာအဲရလာတဲ့ဦးသားလေးနဲ့ဒီလိုပဲမိသားစုတင်းတယ်။ကျောင်းရဲတင်းတယ်။ဟုတ်ကဲ့။ဆက်ကဲရောကိုပါမယ်လား။ဆက်ကဲရတော့ဟုတ်ကဲ့။ဒါဟိုပါပေါ့ဗျာ။အများဘုံစုပေါ့။ဒါမှန်တော့သကားပါ။ကျွန်တော်ဝယ်ထားတာမဟုတ်ပါဘူး။အစ်တေယုံကတော့အများကြီးရ။ဟုတ်ကဲ့။ဘောတော့မျက်နှာဖုံးတွတ်တော့အမှန်နဲ့သိလား။ဘောတော့ဒီနာမည်ကြီးရေလေလူတဲ့အထင်ကြီးရေ။ကိုရဲစိတ်ကြီးစေရ။ဟုတ်ကဲ့။ကိုယ်များလဲသွားပြရဒီနေ့တော့ကိုပါစိုက်ကဲကယ်ရီလားဆိုတော့လာနောက်နေတယ်ဆိုတာလေးပါတယ်ဟိုမဟုတ်ဘာရဲ့ကျွန်တော်တကယ်ကယ်ရီဆွဲတာပါဘာလို့လာမနောက်နေဟာမနောက်တောင်းမှန်ရတဲ့ဟာကြီးရှိတယ်အဲ့လိုမျိုးလေးပေါ့တွေ့ကြုံလေးဘာလာလောက်တာလဲတဲ့စိုက်ကဲကိတ်ကိုကယ်ရီလားဆွဲတာပါကိုကမျက်နှာငယ်နဲ့ပြန်တောင်းမှန်စိုက်ကဲစီးရောက်ဘူးလားဘယ်ရတယ်ဘယ်ကိုဆွဲရလဲကျွန်တော်ဒီထိတ်ကျွန်တော်ဒီလမ်းထိတ်လေးမှာဟုတ်ကဲ့သွားဆောင်လိုက်ရအခုဒီတစ်သုံးလုံးထိတ်ကိုမှဒီရမှာတုံးပါအတက်နံပါတ်အတက်နံပါတ်တုံးပါပဲတုံးရတုံးပါပြီးတော့ဟိုဘက်ထိတ်မှာဆိုရင်လည်းအဲ့မှာသူ့ဆိုင်ကယ်တွေသူရှိတယ်စောင့်ကြီးတင်လာလို့ပြရဘူးဟိုဘက်ကားလေးပြန်လာကျွန်တော်အကြောင်းကြီးတွေပဲဆိုတော့300 500ဆိုတော့နည်းနည်းစဉ်းစားကြည့်ပေါ့တိတ်ကျော်တာပေါ့ဆောင်းမကုန်ဘူးဆောင်းမကုန်ဘူးဒီလိုပဲပေါ့ဒီဘက်နေရာဝန်းကတော့ဟိုဘက်ဖြစ်ပါတယ်မထင်ခဲ့ဘူးမထင်ခဲ့တာကိုဘက်မထင်ခဲ့ပြီမဲ့လည်းကျက်တဲ့ဘဝမှာမမမမရက်ဒီအတိုင်းမို့တော့အကောင်းဆုံးဖြစ်ဖို့လမ်းကိုရေးရပြီအရင်ကြရေးအရှက်ကြောက်တော့တာဒါတူများတည်းကခိုးဖွဲ့တာမဟုတ်ဘူးမကောင်းတာလှုပ်ရှားတာမဟုတ်ဟုတ်လားမဟုတ်ဟောကောင်းတော့အလုပ်ကိုလှုပ်တဲ့အတွက်ကြောင့်ကောင်းတော့စီးပွားရေးလှုပ်တဲ့အတွက်ကြောင့်ကျွန်တော်အရှက်တဲ့စိတ်ဆိုတာဘယ်ငကိုလေးအရှက်မရှိလို့လူရှင်တော့လှုပ်တာတင်ခါရတဘောပေါ့နေမြင်ညာပြောက်နေရရှိသလိုဟုတ်လားမဟုတ်ခုတွေ့တာတမျိုးတို့ရတဲ့ပြို့ပေါ့မင်းသားတွေတောင်ရှိတာတော့တကားကိုအထီးကရိုက်လိုက်စင်းရသားကရိုက်လို့ပေါ့ရှိတကန်ဆက်เสียလို့ကြပေါ့ဒါပေါ့ဟုတ်ကဲ့ဖန်သားမြေပေါ်မှာမတွေ့ရတာကြာလို့လမ်းနဲ့ပြောက်ွယ်နေတာကြာလို့စိုးရင်နဲ့ရင်းနဲ့
ချစ်ခင်လေးစားပြီးတော့မိနေကြတဲ့လမ်းလမ်းကိုချစ်ကြတဲ့ခေါင်းရသားပြီးပရိသတ်တွေအားလုံးလမ်းလမ်းဘယ်မှမတော်ပါဘူးလို့ဒီလောကထဲမှာပဲရှိပါသေးတယ်ဟုတ်ကဲ့ကိုဗစ်ပြီးတဲ့အထိတော့ခဏလေးစောင့်ဖို့အခုလော